ခဲ့တဲ့ဇန်နဝါရီလ17ရက်နေ့ကလွန်ငိမ့်ချမ်းသာကွင်းနဲ့မိုက်ဆက်ကျင်းထောင်ကနေပြန်လည်လွန်မြောက်လာတဲ့ကျောင်းသားကောင်းဆောင်ကိုကိုကြီးဟာတရက်မြို့ကိုဖေဖော်ဝါရီလ22ရက်နေ့ကတွားရောက်ခဲ့ပါတယ်ကိုကိုကြီးပါဝင်ကိုမိကိုနိုင်ဦးဆောင်တဲ့88မျိုးဆက်ကျောင်းသားတွေတွားရောက်ခဲ့တဲ့ဟင်းသရဇလုံခီးစဉ်ပြီးကိုကိုကြီးကိုစောစောမင်းနဲ့ကိုစံနီတို့၃ဦးဟာဇလုံကနေတရက်မြို့ကိုတွားရောက်ခဲ့တာပါလုံငိမ့်ချမ်းသာကွင်းနဲ့မိုက်ဆက်ကျင်းထောင်ကနေပြန်လည်လွတ်မြောက်လာတဲ့ကိုကိုကြီးဟာတရက်မြို့ကျင်းထောင်မှာလည်း1021နှစ်ကြာခံခဲ့မှုပါလေ။ဘေးပင်ညာမကြည့်နဲ့။ပုံစံထိုင်ထားလှုပ်နေ။ဘေးပင်ညာကြည့်မိလို့ရှိရင်ဒါအပြစ်ပဲဆိုပြီးတော့ဒီမောင်နဲ့တက်တာနေတဲ့ဒီခေးရှင်အတွင်းထောင်နဲ့ချီတဲ့တရက်မျိုးဒေသခံတွေကကျောင်းသားကောင်းဆောင်ကိုကိုကြီးတို့ကိုကြိုတိုခဲ့ကြတာပါဒီခေးရှင်မှာကိုကိုကြီးဟာတရက်မျိုးမျိုးသားဒီမိုကရေစီဖွဲ့ချုပ်ရုံးဆိုင်ဖို့ဖွင့်ပွဲကိုတွားရောက်ခဲ့ပြီးတက်ရောက်မှာစကားပြောခဲ့ပါတယ်ကျွန်တော်နိုင်ငံသူနိုင်ငံသားတွေအဆင့်အဆုံးနိုင်ငံအဆင့်ဖွံ့ဖြိုးမှုအနိုင်ဆုံးနိုင်ငံအဆင့်တတ်မှတ်ခံထားရတဲ့အဆင့်ကနေပြီးတော့ဖွံ့ဖြိုးတိုးတက်တဲ့လွတ်လပ်ပွင့်လင်းတဲ့ငြိမ်းချမ်းတဲ့အရာတော်ကိုခံစားစေခြင်းနဲ့အဲ့ဒီထဲမှာအဲ့ဒီဝန်ထမ်းတွေလည်းပါပါတယ်အဆက်ထဲမှာလည်းစာပေစစ်စစ်ရေးကဖျက်တောက်ခဲ့တဲ့သူ့ရဲ့ထောင်ရင်းအတွေ့အကြုံပြောစကားတွေကိုလည်းဒေသခံတွေကသူကပြောပြခဲ့ပါဗျာအခုတော့ဒီလူတယောက်ကိုသူကနိုင်ငံတော်လူမျိုးရေးကိုဒီပါနှောက်ရှက်စေနိုင်တယ်ဆိုတဲ့တန်လျာကိုတရားလိုလို့တဲ့အုပ်ချုပ်တဲ့ပုဂ္ဂိုလ်တွေကခံစားပြီးတော့တက်သက်တတ်မှတ်လိုက်တယ်ကျွန်တော်ဘာမှဖြစ်ရှင်းစရာအကြောင်းမရှိဘူးဖြစ်ရှင်းခွင့်လည်းမရဘူးအဲ့ဒီလူနဲ့ရပောင်း60ပြည့်တော့နောက်ထပ်ရပောင်း60ပြည့်တော့နောက်ထပ်ရပောင်း60ပြည့်သွားတော့နောက်ထပ်တစ်နှစ်နောက်ထပ်တစ်နှစ်နောက်ထပ်5ချိန်နဲ့ကျွန်တော်ထောင်ကလွတ်ပြီးကမှ9နှစ်ခွဲထပ်ပြီးတော့အဲ့ဒီ30ကကြီးနဲ့ကျွန်တော်ထပ်ပြီးအထုတ်ခံရတာအဲ့တော့သူတရားတယ်မတရားတယ်ဆိုတာကတော့ကျွန်တော်မပြောတော့ဘူးအဲ့ဒီတော့ကျွန်တော်အင်တာဗျူးမှာကျွန်တော်ပြန်ပြောဖြစ်တယ်ပြထားတော့ဒါကျွန်တော်အဲ့ဒါနဲ့ကျွန်တော်14နှစ်လောက်နေခဲ့ရတယ်နောက်ပြန်လာမဲ့ကြားဖြတ်ယူကောက်ပွဲမှာကိုပေးမဲ့မဲတပြားပေါ်လေးနဲ့ထားဖို့တရက်မြို့ဒေသခံတွေကိုသူကတိုက်တွန်းခဲ့ပါလေ။ခမောကိုတနက်စားလေးမစွတ်မပုတ်ကလေးပေးတဲ့အရာသာလေးအဲ့ဒါလေးကိုမျောကိုပြီးတော့ငါတို့သူ့ရှီကဒါလေးယူထားတာပဲ။ငါဒီမဲလေးတော့သူ့ကိုထည့်လိုက်မှာပဲလို့ပေါ့ပေါ့တန်တာမတွေးပါနဲ့။ကျွန်တော်တို့ဘဝနဲ့ရင်းပြီးတော့ခမောတို့ဒီအတွေ့အကြုံတွေဒီပုသုဒ္ဓတွေကိုပြောနေတာပါ၊ညနေတာပါ။ခင်ဗျားတို့ဘောကိုပြန်ဆန်းလိမ့်မယ်နော်အဲ့ဒီမဲတရားကခင်ဗျားတို့ဘောကိုပြန်ဆန်းလိမ့်မယ်အဆုံးပြပေးလိမ့်မယ်ခင်ဗျားတို့ဒေသဖွံ့ဖြိုးခြင်းနဲ့တိုးတက်ခြင်းနဲ့ဆိုရင်တကယ်ဖွံ့ဖြိုးတိုးတက်အောင်လုပ်မယ်သူခင်ဗျားတို့နဲ့တသားနဲ့နေပြီးတော့ခင်ဗျားတို့နဲ့အတူတူဟောဒီလေကိုရှူပြီးတော့ဟောဒီရေကိုတောက်မဲ့လူတွေကိုရွေးပါကျောင်းသားကောင်းဆောင်ကိုကိုကြီးပါဝင်88မျိုးသက်ကျောင်းသားကောင်းဆောင်တွေဟာလာမယ့်ဧပြီလ1ရက်နေ့ကျင်းပမယ့်ဂျာဖြတ်ရွေးကောက်ပွဲမှာဝင်ရောက်စင်မြရဲ့ရွေးခံမဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်တာဆက်ဆွတ်ကြီးကိုဝန်ရံသွားမှာဖြစ်တယ်လို့ဇန်နဝါရီလ22ရက်နေ့ကပြုလုပ်တဲ့88မျိုးသက်ကျောင်းသားတွေရဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ကြပါတယ်ခင်ဗျာ